COVID ဖြစ်ပြီးဟဲ့လဲဆိုအဲ့မှာတိတယ်မလားလိုင်းမောင်ရေလာအောင်အောင်တော့ဆေးတွေအများကြီးပဲဘာကြီးတော့တော့မှမသိဘူးအဲ့ဒီမှာအရင်အဲ့တော့ကအရင်ဆိုးဆုံးပဲဒီ COVID ဖြစ်တဲ့အချိန်မှာပြစ်မထားကြနဲ့နှွေးနှွေးထွေးထွေးနဲ့စီစီလုံးလုံးလေးပေါ့နော်အဲ့လိုနေပြီးတော့တိုက်ထုတ်ကြပါလို့ကျွန်တော်ပြောချင်တယ်ဒီကောင်မာယာများတယ်ဗျာဒီကိုဗစ်ကတလားကျွန်တော်လောလောဆယ်စဖြစ်တဲ့ဘာကြတော့ဝမ်းသွားတာနေအရင်စတာဝမ်းသွားတာပေါ့နော်ဝမ်းသွားတာဆိုကျွန်တော်စိတ်ထဲထင်တာကြတော့အော်ငါအစားမလို့တခုမမလို့မိုးရင်းဆိုတော့သွားတယ်လို့ထင်တာဒါပေမဲ့အဲ့ဝမ်းသွားတဲ့နေရာလည်းသိမသိတာဘူးပေါ့နော်ဒါပေမဲ့ဝမ်းသွားတဲ့နေမှာတော့ဟိုအောက်ဆီဂျင်တွေပါရေးထိုးကြပါတယ်ဗျာသိလားဟိုဘယ်လိုပြောမလဲဒီဝမ်းတရက်ကို၅ချိန်လောက်သွားတယ်ကိုတက်စားရည်တွေပါရေးလည်းတောက်တယ်ညလည်းကြာလည်းကြာရောလူကအရင်အိတ်ရှင်တယ်လို့ဖြစ်သွားတာကိုကိုသိမသိရတာနဲ့အဲ့ဒါဆိုငါဟိုပါပေါ့အောက်ဆီဂျင်လေးပါပဲတိုင်းကြည့်မယ်ပေါ့နော်တိုင်းကြည့်တဲ့အချိန်မှာအောက်ဆီဂျင်ကဘယ်လောက်ဖြစ်သွားလဲဆိုတော့90 89အဲ့လိုမျိုးတစ်ဖြည်းဖြည်းဖြည်းအဲ့လိုမျိုးလေးဖြစ်တာ88 89 90 90တဲ့အဲ့လိုမျိုးလေးဖြစ်တာအဲ့လိုမျိုးလေးဖြစ်နေချိန်မှာနည်းနည်းတော့လန့်သွားတယ်ဗျလူကနည်းနည်းပြာသွားတယ်သလားတော်သေးတယ်အဲ့ချိန်မှာနေခန့်ရလေရောက်နေဂျုံနာနဲ့တွတ်တွေ့တော့နေခန့်ကတော့အတွေ့အကြုံရှိတယ်ထင်တယ်ဒီကောင်စကန်ဝေးမှာဒီကောင်ကကိုဝေးဖြစ်တာတော့အတွေ့အကြုံရှိရတဲ့။အားလေဒီကောင်ကဘယ်ရောက်တဲ့သွားတဲ့ရောက်ဒရိုင်ယာရှိလားဗာလေမုတ်တဲ့အဘာရှိလားဆိုရှိတယ်ဆိုတော့ကျောပုံးနေပါလေ။လာပြီးနေပါရင်မှုတ်ပေးဂျင်းရင်းငွေတွေရှူဂျင်းရင်းတွေပါရင်ကတ်ပေးဗာညာနဲ့အောက်ဆီဂျင်ပြန်တက်သွား။အားလေကျွန်တော်အဲ့ဒီညမအေးရတော့မအေးရတော့တော်ပါတယ်အဲ့ဒီညဆိုကျွန်တော်ကြောက်နေပါလေကိုကနဲ့ကိုဆိုဒီကောင်ကအတွေ့အကြုံရှိတော့ဒီကောင်အဲ့ဒီညကျွန်တော်ကယ်လိုက်တာ။အားလေအဲ့ဒီညကနေပြန်ကောင်းတယ်ကောင်းတော့ဒါကဟိုပေါ့နော်ငါတို့ဝမ်းသွားလို့ဒါအောက်ဆီဂျင်တွေပါရင်ကျတာပဲထင်တယ်၂ရက်၃ရက်၄ရက်၄ရက်မြောက်တော့မှကြတော့အိမ်မှာလည်းဖျားရသူတွေရှိတော့ဒါတော့ရာသီတုပ်ကွေးတော့မဖြစ်နိုင်ဘူးကိုဗစ်ဖြစ်နိုင်တော့တယ်ဆိုပြီးစစ်ကြည့်တဲ့အခါမှာ positive သွားဖြစ်တာအားရနေစတာပဲအဲ့မှာတော့ကျွန်တော်ကတော့အများကြီးသိပ်မခံလိုက်ရဘူးနည်းနည်းဖျားရနာလားတော့နည်းနည်းပဲဖျားရနာတော့တညပဲအဲ့လောက်ပဲရှိတယ်ဝမ်းသွားရနဲ့ဖျားရနာလားပဲရှိတယ်ပေါ့နော်ကိုဗစ်ဖြစ်ပြီးဟေ့လဲဆိုအဲ့မှာသိတယ်မလားလိုင်းမောင်ရေလာအောင်အကုန်လုံးကဆေးတွေအများကြီးပဲဘာကြီးတော့တော့မှမသိဘူးအဲ့ချိန်မှာအရင်အဲ့တော့ကအရင်ဆိုဆုံးပဲဘာလုံးလို့ဘာကံရမန်းကိုမသိတော့ဘူးသိတယ်မလားဟာပိုလို့ဝစီတော့ဒီလိုကဒီသေးတော့ ਨੇ ဟာအဲအဲအဲလိုတွေဖြစ်သွားတာဘိုးရဲ့အဲ့တော့အကြံပေးချင်တာကတော့တကယ်ကိုဗစ်ဖြစ်ပြီဆိုရင်လိုင်းမောင်ကရှိရှိနေတဲ့သူတွေလည်းတကယ်ဖြစ်ပြီအကျုံအားလေးပေါ့နော်အများကြီးပဲဟိုလူကဟိုကကောင်းတယ်ဒီကကောင်းတယ်ဆိုတာတွေတော့အများကြီးပဲဒါပေမဲ့အဲ့အရာတွေကိုမယူဘဲနဲ့ကိုဖြစ်တဲ့ယောဂါကိုပြောပြပြီးတော့ဆရာတွေနဲ့ပေါ့နော်တိုင်ပင်ဆရာဝန်ဆရာမတွေတိုင်ပင်ပြီးတော့သူတို့ညွှန်ကြားတဲ့အတိုင်းနေထိုင်သင့်တယ်လို့ကျွန်တော်မြင်တယ်ဗျဟုတ်ကဲ့ထမင်းစားတာများတယ်ထမင်းကတော့မစားရင်လည်းစားတယ်အနံ့ပြောက်လည်းအရသာမရှိလည်းထမင်းကတော့ရေးလည်းကြိတ်တယ်ဟုတ်လားအဲ့မှာတချို့ပြဿနာတော်တော်များရှိတာကတော့လေတချို့တွေကတော့ရေချိုးတာနဲ့ရေမချိုးတာအဲ့မှာပြဿနာတက်တိုင်းမှာတွေ့တွေ့ရပြရဖြစ်နေတာတချို့ကြတော့လေရေချိုးတယ်တချို့ကြတော့ရေမချိုးနေတယ်အဲ့ဒီမှာပြောချင်တာကတော့လေကိုခံစားရတာကိုပဲသိတယ်သိတယ်မလားသူများကရေချိုးဆိုပေမဲ့ကိုချိုးချင်မှချိုးကိုခံနိုင်ရင်ရှိမှချိုးကိုခံနိုင်ရင်မရှိရင်မချိုးနဲ့ဒီလားပြောချင်တာကိုကိုပဲချင်းချင်ရမှသိတယ်မလားအဲ့အချိန်မှကျတော့ချိုးကြတော့ရေချိုးရမယ်ချိုးကြရေမချိုးရဘူးအဲ့မှာသိတယ်မလားဘာလို့လဲလို့လမ်းပြောင်းနေတာကြီးတပုံကြီးပဲကိုကိုပဲစင်ကျင်ရမယ်အသက်ကိုလည်းညံဆောင်တယ်တရားတော်ကတော့ဖြစ်တာချင်းမတူဘူးပြောချင်တာကိုဘေးဖြစ်တိုင်းမသေးဘူးသိလားစိတ်တဲ့စိတ်တဲ့ကစိတ်တဲ့ပုံမူတည်တယ်စိတ်တဲ့ကြသွားလို့တော့မရဘူးစိတ်တဲ့မကြနဲ့ဆိုပေမဲ့လည်းစိတ်တဲ့ကကြကိုယ်တိုင်းလည်းကြတာခါရအားငယ်ပါစီအခုတေးရမှာအရန်ချောက်တယ်ထိလိုက်ဒါပေမဲ့ဘာရီယာသွားပြီးတော့အထောက်ကူပြုလဲဆိုတော့အဲ့ချိန်မှာကဟိုတရားမှတ်တာတို့ဘာလို့ကျွန်တော်တို့တော့အထောက်ကူပြုသွားတယ်ကျွန်တော်အရင်လုပ်ခဲ့တဲ့ဟာတွေကလေကျွန်တော်စိတ်ကိုအရန်ပြာမသွားဘူးပေါ့နော်အဲ့ဟာတွေကအထောက်ကူပြုသွားတယ်နောက်ပြီးတော့အချို့လိုင်းပေါ်မှာကျတော့အချို့ကကောင်းသားကြီးနဲ့တေးသွားတယ်လို့ဘာလို့တင်လာလေးလည်းရှိတယ်လေအဲ့လိုဟာမျိုးတွေမှာကိုရီးယားတွေးတွေးပြီးတော့စိုက်ကိုတွေဖောက်ပြီးတော့တိရမလားကြောက်နေတာတိရမလားဟိုအဲ့လိုလည်းဖြစ်ချင်မှဖြစ်မှာဗျာအဲ့ဒါကြီးတွေးပြီးတော့လည်းကြောက်မနေနဲ့တိရမလားဟိုရည်ရည်လေးဂျုံရတယ်အဲ့ဒီကာလမှာလေအရင်ကြောက်လန့်နေတော့ဘယ်လိုဂျုံရလဲဆိုတော့ကျွန်တော်ရဲ့အတူနေတဲ့ကောင်လေးတယောက်ဆိုရင်ဟိုကကျွန်တော်ညီလေးပေါ့ကြောက်တတ်တာအချိန်ပြည့်ဆိုအောက်ဆီမီတာကြီးလက်မှာတခိုင်းခိုင်းနေသူလည်းဖြစ်နေတာဒါအဲ့ဒီနေ့ကျတော့သူအောက်ဆီမီတာကောက်တိုင်းလဲပြီးတော့အောက်ဆီမီတာကြည့်တာအောက်ဆီဂျင်ကကောင်းအောင်လဲသူက99အချိန်မှပဲ66ဆိုပြီးတော့တိရမလားကြောက်ရင်းအဲ့ဒီလေကအတော့တော့လာအဆင်မီလာအချိန်မှပြီး99 66နဲ့မှပြီးကြည်လဲပြီးတော့ဒီကမျိုးမျက်စက်ကြည့်တော့ဖြစ်သွားတယ်လေအဓိကဟိုစိတ်နဲ့လည်းဆိုင်တယ်အရင်လေမတွေ့မကြောက်ကြပါနဲ့လို့ကြည်တာခါလေးကြရင်အဲ့ဆိုင်ကိုတော်တော်ဆိုးတယ်ဒ
Tapi dah ini dengar orang macam ni, macam jangan ni. Di kah sejauh ni, Amiru ni piaja ni, konglong ni, piaja ni. Tapi dulu jangan, kan? Dulu tu aku kubel tu kau tu macam, tu aku kubel tu kau macam sejauh ni. Dulu aku jadi jom, dulu sejauh ni, ini mah jadi jom kau tu jadi jom kau ni apa? Dulu, jangan aku kubel tu tamat. Lu lain mah aku cina ni ni. Tu tu konglong, mizah tu konglong jom piaja ni aku ni. Yang di luar itu ada yang macam, pak jauh jauh ni, cuma nemasoin, kau ni agak pucat ni, dah macam betul macam tadi, tadi tiba macam si, ramai orang tak kau ni, luar ni lepik ni, luar ni agak pucat ni, tiba macam si, nampak ni, apa yang nampak ni, terus ini macam dia lah, pucat ni, selebih bila ni, yang kau ni, terus dah macam dia terus, hiur, pucat ni macam tu kau ya. Cuma lori selesai kan, macam tapi itu kaum itu, itu mah ID tu kau sih je. Itu mah aga, awal sih yang jalan leh mesti itu, dekau dekun itu, desi itu mah, bapa dia, itu mah ID itu dia mula. Itu jauh ni lah. Itu mah, lekang lekang surat main sahre, ah dia itu, siapa ni? Siapa lagi dia mau tahu dia? Itu dahwe ni dia, asyik orang sama. Itu dahwe dia. Awal sih yang ni baru cakap dia itu. Juga, show jadi bahu tu dah yang cuit lor, yang tinggi lor. Asli jenis barang itu show tu, cipit tu, cuaca lah rasi ya. Asli jenis malu deh udih lemah. Sejauh cuaca lah rasi ya. Nampak jadi bah malam malu dia, jauh beri malu dia. Selebihnya ni aku biar kau na. Kalau jono cina ini, nampak lu jono lembir. Nampak lu nampak kau pilih lu, desa lah lu. Betul mana mesti lu, luji dia lah mesti lu. So, tu je dia. Seni lor, seni sahne dia. Kalau jono di mana aku cium ni tu, kau lu ni biar jenis. Tanya saya ni, lo, nampi lo, tapi lo lecau lah mana ni jangan. Siapa mana timing biro, seni tu, saya aku, lo, hari hari lo biasa. Saya, ya, kau pilih dulu lepas, macam pilih hari dia dulu lepas, macam pilih hari ni dulu sih mesuain le, di kau pilih, wah, kau tu saya kau gua baca apa, ni kau yang cakap kau ni, nampi yang kau gua dia kau, macam mana tu jawa, jono biasa ni, kau gua dia tu bulu tai dongjin le, apa pilih, kau gua dia tu jawa. Macam mana? Kau usah jawab. Macam apa? Macam apa? Tiga maya, yang ni ada. Nampi lo kau berpihak dengan cakap siapa malu. Tu mian, aku berpihak dengan cima. Di siri mian ibu orang labi orang ada. Orang luar labi, alu siri. Yang mana tahu ni? Ni saya zon saya awal ni time ni biru mah. Ni time malu jono biru jono asyik orang sabar. Nampi lo kau berpihak dengan dia. Jawab. Nampi lo jono lu balai ya semua ya biru mesum lo jono alu. Ni dah dia dia orang dia memang tahu bah, kaya kan wajib kan menolong, tengah bah, jadi dah alu, belum belum cuci kan, sini nolong ni, di kopi kau tak hidup aja memang jadi pujian ni. Oh, nampi lo jadi aku pujian hari itu khusi dia, di kopi je dek cima, dia memang tahu aja ni, menui tui tui ni, sini nolong ni, mana alu nampi lo tak hidup aja baru jadi pujian ni. Aduh, cuci jadi kopi je baru jadi, aku ni yang ni, yang saya angin, ni lo saya ni le saya ni, aduh. Mita tu dia nunu pelu ni, itu tu juga biro tak show jawab, kau pun pernah mesti bawa bulu, jangan belajar mana.